ကမ္ဘလူမျိုးနယ်ရှိရွေးချေရမှာဒီဇင်ဘာ21ရက်နေ့ကတည်းကတက်ဆွဲထားတဲ့ပစ္စောတိအယောက်80ကျော်နဲ့စစ်ကောင်စီတပ်သားဆယောက်ကျော်တို့ဟာရွာသူရွာသားတွေကိုမောင်းထုတ်ပြီးတရွာလုံးရဲ့တဘာခင်းတွေကိုရိတ်သိမ်းယူနေကြောင်းဒေသခံရွာသားတွေကမြန်မာနိုင်ငံကိုပြောပါတယ်။ ဟုတ်ကဲ့အကျန်ခဲ့တဲ့ဟောင်ရေးယူတာသဘာပုံတွေ့လို့တခါတည်းကားနဲ့တက်တည်ပြီးယူတာပစ္စည်းပစ္စယအတိုင်းအကုန်ယူတာကသူတို့ကဒီကဒေတာတွေဆိုပြီးညီမတို့ဆိုရင်အိတ်တွေပြီးရှုံမှပြီးတော့ပါဆိုလို့တော်ထဲမှာထွက်ပြီးဖွက်ထားတယ်တော်ထဲမှာထွက်ဖွက်ထားတဲ့ဟာကိုသူတို့အဲ့လိုမျိုးတတိယနဲ့ ဟုတ်တယ်ဟိုသူတို့ကဟိုအဲ့လိုဒီမှာအဆောင်နေချပြီးတော့သူတို့ကရိတ်ဆက်နဲ့လိုက်ရည်ပြီးယူနေရတယ်ရွာတွေကစပါးတွေစပါးကင်းနေပြီးတော့ရိတ်သိမ်းပြီးလားစပါးတွေကိုလည်းသူတို့ကကြောင်းထဲမှာပဲပုံပြီးတော့ထုပုံပြီးတော့တုံခုံးနဲ့တင်ပြီးတော့ပို့လာရတယ်ကိုကောင်းကောင်းနဲ့ပုံထားတယ်ကျွန်တော်ကလည်းမထွေးရသေးဘူးရိတ်သိမ်းပြီးတော့လေပုံထားရတယ်အဲ့လိုမျိုးတဲပြီးတော့ချွေမလုံးဟာ ပုံထားတာလေးပြီးတော့အခုကျွန်တော်ပုံရတန်းလိုင်းကြီးခဲ့ရတာအဲ့ဒါကြောင့်တိုက်ပစ်ထားခဲ့ရတာစပါးတွေကကျွေးနေတာပစ္စောတိတွေဟာတူမီတနတ်တွေအပြင်မောင်မြောင်ရိုင်းဖယ်တနတ်အများပြားကန်ဆောင်ထားကြကြောင်းရွာသူရွာသားတွေကတညီတညွတ်ထဲပြောကြပါတယ် ရည်ရွယ်စားတဲ့ကြောင်းနဲ့ဘုန်းကြီးကြောင်းမှာနှစ်ဖက်ခွဲပြီးတဆွဲထားတဲ့ပစ္စောတိနဲ့စစ်သားတွေဟာကျေးရွာပုံဝင်ကတောင်းရဒဲတွေထိလိုက်ရှာပြီးနေစဉ်ပြခတ်မှုတွေလုပ်နေတယ်လို့ပြောပါတယ်။အဓိကအဝရှာလဲဆိုတော့သူကတော့ဒါပဲတတ်မှတ်ကိုကျမတို့ကိုနိုင်ခဲ့တဲ့သဘောပါသူကတော့လူရင်းကြီးလိုက်ထောက်တဲ့တနက်နဲ့ထောက်တဲ့ပစ္စည်းကိုယူတယ်ဂျွာတဲ့ကိုပြန်ပြီးတဆွဲပြီးအ
ကျွန်တော်တို့ကနေထွက်ပြေးတဲ့ရှောင်းနေရတဲ့ထောင်ထဲချီတဲ့ရွာသားတွေကိုပြီးစောထိတွေကဒီကနေ့ဒီစင်မှာတောင်းတဲ့ရည်နေမှာလဲလိုင်းလံပြစ်ခတ်လို့ထွက်ပြေးခဲ့ရတယ်လို့ဒေသခံတူကပြောပါတယ်။အဲလိုက်ပြီးတော့ဘယ်လိုပြေးရတာများကြီးတကယ်တော့လိုက်ပြီးတယ်လို့ဒါမှမနေ့ကနေ့စက်စက်ပဲပြေးခဲ့ရတာပဲရွာကြီးရတဲ့ပြင်ကွာ။တော့လည်းလိုက်ကြပြီးလိုက်ပြင်တာပဲသူကတော့အတားအလုံးညာတားအလုံးတော့